diniyani bi. Weya. Kabana didi ma. Ko eh, ko ya ma ni jimbi me. Ko eh, ko ya ga. Koro ni lo me ya la angu lu anira ja. Ko eh ni piyam piyamu. Ko eh lu acha duigo. Piyazivu otwe jiyue pi. Ko eh ye weya gu yao ni le. Nyama pidu pida alungu. Mingla balu uza patama nukho se pare kamiya. Patama zong biwa la biwa chena haro. Shema siya ku ni minyo wa. Tana yi kwe. Tachin su le nyi le nyi ma le ya le tana yi kwe. Siya ugo ni ya le tana yi kwe. Su lo pinto lo puni lao bi. Biwa chena haro. Ngana yi lao taya la tang pinpu la. Nasa chao ni nit. Lazy, how's it out? Taina, throw more payment to Rebia. Pinto Pure Tawe met Tenaro, Tayaring Anna, Idomo Conaya, Pimbu, we met Nama Pubabu. Throw out on Nichos, out Taina, Pimbu Mabu Matibu, Pidu Remaro, Jopu, get on Nichos. Kuna saya ugu ni biar, saya ugu ni terus dengan mak kuli di dalam dulu sebab Amerika dua orang mak kuni menyuruh jangan apa biar li biar biasa. Jangan tidak garan garan soalnya dah uyan pun, no uyan soalnya luar biasa apa yang kita apa. Tapi mana jaga kuni menyuruh uyan ni lalu so lansau dua orang. Eri uyan ngah lusau de uyan mahu bed garan telisah uyan. Tumian dengan mak telisah dah uyan ni tara no. Cenaroh ni malu lu cuci otak ni tarik. Tapi cenaroh ni yang masih ada ocho tu le, atinya belum ni ni sura alaji apa sih papa ni? Pihaya ini nak miaji bape. Cenaroh nama ni dalih usia ugu niu, mungkin bapa kamyak. Tengah lu siapa sih nama sura apa sih bapa kamyak? Ngasa gua salo ubur itu piatan nama mana yang ha? Ini jenis dia tahu tu India tu, yang aji dia adua dahiu terdun piatan ada lu soyin. Jenaroh lu we tahu tu India tu ni ini jenis dia Bhutan tu, Bhutan, Nepal tu, Laos tu, Thailand tu, Cambodia tu mayo. Ngasa ku salu lu caw caw lana ubri, siapa dah lalu jenaroh tadi jenai. Di ngasa kau salam awak time dia naga kau kawal jenlo lumiu jari banyak kui kau biarin contoh ya ini jenle turunnya ini jen beli turun dengan mampasih berjalan tu time dia mah tu bi baca caw dalah cedalah ramati bu jenah time bi alali saya jenah di jen mana saya lekah dia mana jenah awak ni lagi matan saya temain jauh ni biaro jenah time ni senjari tada awak ini le. Saute me pare. Chano chong siyari sa dinya re kama tamayin dinya te te. Tamayin dinya kama. Tamayin dinya nangan yegu kaliri uti yong dinya me. Dine chong siyari siya maria saute ma pare pungne salong degu tura papya kaliya aluche. Alupya na yin tuye gao amay naga na yin tuye gao sura dinya yi sante. Idi me ye na yin sura tora mho bu. Tora mho bu. Ini mesti ye na ini sura, amai naga anda muda apa cete? Ali seni binya seni jibinbo lodo, tamai takhu otenya kama, tamai naya nengan yego mati le dua, seni ipikai mesuhi, tamai naya nengan yego mati le dua, sepoji ipikai mesuhi, tamai naya nengan yego mati le dua, tapi kawasan ipikai mesuhi, sejawoni ipikai mesuhi, jangsiya ipikai mesuhi, tamai naya nengan yego mati dure. Cici mama tahu judekha, time itu cipta tetuli turut macam naibu. Tapi mana yang naingan ego tima, time itu cipta bidu bidadui macam naima. Tajau cenderu alu, atau itu mahu pihon cipta ni. India ni memang sura cium pipa pipa, lola ye coban bo coban beno. Betul mah kuelo miao yangji gowe mua sajiba. Sebab tu yang begini, ni bermain bahawa itu leh suri. Jom pipa pipa, yongkan bo yongkan bo, mau bu? India ni memang ada doka kan bo kan bo, ni aku rui.
ခွဲလို့မရပါဘူးအတူတကွရှင်တွဲနေထိုင်ဖို့အတွက်သာစဉ်းစားကြရမှာပါဒါကြောင့်သမိုင်းနဲ့နိုင်ငံရေးကိုသိဖို့ဆရာပြောတာဆရာအလွန်ကျေးဇူးတင်ပါတယ်ဆရာကျွန်တော်ဒီနေ့သမိုင်းနဲ့အကြောင်းပြောဖို့စိတ်ကူးမရှိလို့ပါကျွန်တော်အောက်ကနေကျွန်တော်မှတ်ထားဒါကျွန်တော်ဆရာအကိုလိုပြောတာတွေကိုကိုညီတွေပြောတာကိုလိုက်ပြီးတော့ကျွန်တော် note down လုပ်ထားတာဆရာအကိုညီကပြောတဲ့62ခုနှစ်မှာတစ်ခါ84မှာတစ်ခါ84ဆိုကျွန်တော်8တန်းပေါ့85 86 88အရေးခင်ကြီးအစားရှိသဖြင့်ကြုံရကျွန်တော်နားလဲတာကတော့မွေးဟာဘလို့ပဲအရေးကုန်လဲလေမွေးဟာမွေးပါပဲဗျာဆဲတင်ကိုရောမိုင်းရဲ့ဝတ္ထုတွေကပုံပြင်နေရလို့ပေါ့ခွေးကိုဘလောက်ပဲအယောင်ဆိုးထားထားဥတဲ့အခါခွေးဥတံမဲ့ထွက်တာပါเสียနေပြီးတော့ရွေးကောက်ပွဲမှာကိုညီမင်းညီမပြည်သူလူထုကမညံဘူးရွေးကြအောင်ဆောင်နေအစားရှိသဖြင့်ပြောတယ်ကျွန်တော်တို့ပြည်သူလူထုကနိုင်ငံရေးနဲ့ပတ်သက်ရင်တိတ်အကင်းပါတယ်အားနေရလဲမဟုတ်ဘူးရွေးကြအောင်ဆောင်နေရလဲမဟုတ်ဘူးသူတို့ငဘောကြီးဆိုထိုင်ကြည့်နေတာဖလောင်များတော်သူတောင်သားတွေကနိုင်ငံရေးအကင်းပါလဲဆိုရင်ကိုညီမင်းညီနဲ့ကျွန်တော်တို့ပျော်ဝယ်မျိုးအနောက်ဘက်ကရွာလေးတရာကိုသွားတယ်ဗျတောင်ညောင်ကုန်းဆိုတဲ့ရွာကိုမြင့်ထူးတဲ့ဘိတ်သိက်ဆရာတောသားပါတောသားကြီးပါတောသားမလို့အထင်မသေးနဲ့သူကျွန်တော်ကိုစိုးပြတဲ့တချင်းကျွန်တော်အတန်လေးဖမ်းလာတယ်လေဆရာရှိတယ်ဆရာတော်ကျွန်တော်ကိုကြည်သေးတယ်လေကိုဖုံးတော့ဘာလို့လုံနေတယ်လဲပေါ့တို့ကိုတော့ကြိုက်လွန်းလို့ပါရွေးကောက်ပွဲနဲ့ပတ်သက်တဲ့တချင်းလေးသူစိုးပြတယ်ကျွန်တော်တီးလုံးအလွတ်စိုးပြပါရစေအချောင်ခိုးစားတဲ့ကြောင်ညိုဘားတွေပေါ်မြားလှတဲ့ထုပမာပြေဝဲဖြတ်စားလက်စားမတရားတင်ပွဲလမ်းစဉ်လွဲကသစ္စာဖောက်လို့ရဲ့အချောင်ခိုးစားတဲ့ကြောင်ညိုဘားတွေပေါ်မြားလှတဲ့ထုပမာပြေဝဲဖြတ်စားလက်စားမတရားတင်ပွဲလမ်းစဉ်လွဲကသစ္စာဖောက်လို့ရဲ့ပြောလိုက်ပြန်တော့လေလူလူကြီးကောင်းစားကြဖို့တဲ့လှုပ်လိုက်ပြန်တော့လေလူတစုပဲကောင်းစားသွားကြတယ်တိုင်းပြည်အကျိုးကိုတော့ကြောင်ထိုးလို့သာတကယ်ပဲခြားကြလေနိုင်ငံရေးကိုဆွဲရောင်ပြကဂုတ်သွေးဆုတ်တာတော်ကြာနေပြီကွယ်ဒီမင်းဒီဆိုဒီမဟုတ်မဟုတ်အဲကျွန်တော်စာသားလေးမေ့သွားလို့ပါကွန်မြူနတီကဘယ်လိုရေးလဲမသိဘူးဒီမင်းဒီဆိုမဟုတ်ဘူးမဟုတ်ဘူးရဒီမင်းဒီဆိုဒီအချိုးမျိုးနဲ့အဲ့လိုလုပ်ပါခင်ဗျာတချင်းများဒီမင်းဒီဆိုဒီအချိုးမျိုးနဲ့ဒီမိုးဒီလေဒီလူတွေကိုရွေးကောင်းမဲနဲ့ဖယ်ရှားရပါမယ်ဒီမိုကရေစီကွဲကဖြောက်တဲ့အချောင်သမားဝါဒကြာဆုံးရစေမယ်နွေမလာရှင်နေရရွာသားတွေတောင်ပြည့်တယ်နော်ကျွန်တော်တို့ကထင်လို့ကျွန်တော်တို့လူထုမညံ့ဘူးတော်လွန်းလို့မှကျွန်တော်တို့တိုင်းပြည်မှာလေအောက်ချုပ်တဲ့သူကောင်းကောင်းမရှိလို့အဝေးမကြည့်ပါဘူးအာရှမှာရှိတဲ့ခေါင်းဆောင်တယောက်သာလာချုပ်ပြီးတိုင်းပြည်အာရှတဲ့သားလေကျွန်တော်တို့ကတော်ချင်ရက်နဲ့တော်ခွင့်မရဘူးတာနေတဲ့လောက်ဖုံးနေတဲ့တိမ်လိုပဲတိမ်တိုက်ကြီးဖုံးနေတာ260ပါအခုတော့ကျွန်တော်တို့တွေဖယ်ထုတ်ကြပါပြီမညံ့ဘူးဆိုတဲ့အကြောင်းပြောချင်တာပါဒီနေရာမှာစကားလေးနည်းနည်းပြောခွင့်ပြုပါ What man live by မလာခင်မှာနေတန်းကလေးအနေနဲ့ပါအမေရိကန်နိုင်ငံကိုရောက်တော့ကျွန်တော်နဲ့ကိုညီတို့ကလည်းအတိတ်ဘဝလင်မယားများဖြစ်ခဲ့လားမသိညီကိုများဖြစ်ခဲ့လားသို့မဟုတ်တားအဖာများဖြစ်ခဲ့လားတားအဖာအမျိုးမျိုးပေါ့ဘလို့များဖြစ်ခဲ့လဲမသိဘူးကြီးမှခင်ရတဲ့တငယ်ချင်းမှာအသက်ကတော့ကွာပါတယ်သူက42နှစ်ကျွန်တော်က58နှစ်နုပြမှုကြကျွန်တော်သားတယ်
Konyo guachita sida pada nelo ngarale ngere nijin e halu. Tacho kisa jime kisa di malupa nelo tu piwa. Tuwa le piom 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 piom. Nabe thao ne. Latu ija tuwa nama thao nebo. Taro konji lo jano tuwaja la jare. Konji ne jano lo khenza hobyo bae tuare ka. Inbya na inbya tana apche dara sabhin kisa ave. Sabhin ishe amwele pa lai. Mehima taniya ne jire. Jano bae nyime nyo amwe pa hai lu piwa. Awaya jenaruh bama bidu bidara ya kunci menu semua ma tata mau nembelu tadi sila jilo macamne, ni menu jauh dari mihaji be, ni menu jauh dari kesari mihaji be, tuah lensi ama jauh dari lensi mesi macam tu, lensi jama tak jauh ka, jenaruh lensi jama macam tu, jama jama nengahnya tuah lensi jama, ajosa mihaji ada, biru lejang tu mihau. Menerima lim yang muda kan itu soyan sehingga jangan tu cina tu ten Facebook bapa. Okey lah tu tengah jenis yang jidulu malu komen ni pilih. Tema lo caw dah bapa, tapi macam nama caw tu. Loga ini mah tema terkait caw dia tu ni tema macam caw dia tu sini apa sih terkubu esii. Pansai muci le tema caw libe. Loba cile tema caw li, amah cile tema caw liba be. Tema macam ada tu, tahun cerita tu dia tema macam pu. Australia le tu ni ceno, telak. Mereka le tu ni ceno, ni gosro dekat dia le boleh oja hijab, oja suja. Dah macam cede, cuci akau ni. Mereka ceno lu kudan zia ni apa lu ceno buat kudan zia lu. Kan tak kan ni mak kerindu apa lu zia lu no lu. Telung mau jauh jauh ni ada mati ni biar lu. San Francisco mah, amiodan ni apa kaum petuan ni yau lomu dulu wah, acau lu tak mada lu. Kini tu lomu yau jangan ni yau elu wah lo, mili San Francisco jodoh ni yau, ni yau selo kehip si tuan mati jahre lu. Kau tu yau tak campi, thapa lo. Amerika yau dek amal luriya Amerika dia ni Amerika migrant lu tuan luri le si apa be. Piadina Amerika ha nabu nanam hubno. Tala loga lo Amerika on nabi jitem ya lu cina tena. America nabi mahupu, America ngah lupi. America nabi mahupu lupi, ceno time biu babi lo mabiu abu no. America ngah lupi. Baca lupi lo biu adalah so lukon teka, apa je wanen nenaim bo, terus ocho tu mian kalle jauza dulu, biu biu dah mian le lulu je, lugo luge do sasan dah, cangguing a tembere. Cenarosima, tanya nasi lo ni niu ye. Cakap anak di dalam kami ye, biar tu mabio gua ye lo biar dia jaga. Discrimination ni lo ni maro. Adi samboga, alagap si tu abipo. Homa discrimination lo, adika thabari. Cenaros di lo biar ni lah, Amerika ni lo, Atenji lo. Singapura ni ngan mak dah kokau lo, cenaros pay lo lari. Singapura ni ngan ni lo, Atenji lo, cenaros biar ni lah mahu. Cenaruh dibeka, Amerika lo, Australia lo, Singapura lo, Malaysia lo, Atenji lo, biar ni ramu bu. Terus nengah masih le, kau zaunu ye, tawon kamu, tawon jumu, tawon tidak mu, aji acehu cenaruh, terbaca lo biar ni dah. Tilo bawa, American asasi le nengah dia, canda cue wa mu, Atenji lo lo di bazar pokok biar ni ramu bu. Turun nengah masih le, ocho tuo, turun nengah dahriyo, aluwa, koye ajiichengu, sisi maman, topo, piakuin yaraku, tapojalu pionida. Tilo bahwe, turun nengah masih le, negatai ni kau di de, tuaja laja, pahmi, miumiu ne lada para, dahriyo atenjilu piora mahupu, Singapura lo, Malaysia lo. Australia atau Amerika atau macam, luar yang wisata sih mungkin, atenji lu biar ramu bu, turun nengah mah, pinya singo, pinya singlo, ni apa dah tahu, atenji lu biar apa? Aku leh Malaysia atau Turia tak kau bo, pernah tak kau doa kau lawan aku ni doa pade, December tengah apa be, dah Turia tak kau, pade mana kau Turia tu leh wanita apa ni, wayang, dah kau ni ni mari kau kuri. Jangan orang kemengi ada siapa itu,
Pian dua lalu le, wanda bare. Paduga ma ingu kue bi awi ma menijem abu. Tapi macam jenaruh baca awi ulani ya lalu pian senza jin jenaruh ingi ma lu acah dua ma pi zong di lupa. Okay, jenaruh zalangli saja baju biar. What men live by? Di kongsi ya jenaruh kongsi mahu babu. Leo Tolstoy yang wetu ba, Russia, sazu saya saya di Leo Tolstoy. Tahun siapa sih tak kuning mah ye barai, Russia, pada ni ye barai. Tu ya wetu dia tu kau nak jangan kepa, tidi mah, nengen dengan terus alfabet ini terus sekarang ini pada pianyar eh, nampun siapa mountain, pada pianyar south tema, luri panen ni jadi le suri aliu jenah papi dia nak. What do you pay in the same? A near way canza, a lipiochenaba. What do you pay as well? What do you have Zaka? What do you have Nibido? I hear Dresia, you Zimbabwe, Tinia Kama. Go time you, Senza, Mida Liba. A near way canza, checkly. Lure Banan is other lay. General Mima, General Midi. Nuele, Nimbanan Nile. General Mima, General Nuele, look for it. To a legend of Cuckoo, look for it. Nimino Mima, and Nimino Mong, look for it. Jenah di telefon jadi nak tahu ni. Jenah mian nuele luri panen ni leh. Tu aja jenah piom nuele tak konen. Jenah apa yang masongin mah piom ni. Nuele luri panen ni leh. Nuele aro kuku neven ni lah. Nih piom dah lulus ni. Apa yang melulus ni? Apa yang amini ni leh piom ni. Tadi mian ni leh mepi pupi mabo. Luri panen ni leh. Jauzan ni leh. Mingman ni leh. Midazu ni leh. Tadi mian ni leh. Shui ni leh. Sehingga ni dia, lupa yang ni dia, anak ni dia, motor kayu ni dia, memang yang mana ni dia, penang yang mana dia, apa ciri amiaji kue balik ni. Lure bahannya ni dale surau, Leo Tolstoy, wetu le tepung ni. Wetu tepung kau ni, adi wetu ha. Data tak kuda ni, kau zapiu ramu pe generalize, tak kepala mu kau zapiu de, general truth. Tawala mana, aman dia apa? Jadi ni na, saya sih agau ni apiu mu. Tercosaga di lumiu tu pemain bi channel lumiu tu memamu. Tercosaga di bahasa orang tu memain bi cara bahasa orang tu memamu. Tercosaga lo pekala memain bi pekala yang memamu sudah sih bi. Leo Tolstoy wetuah pelumiu berpipi pelu yangji mu bersisi. Pedita mabe nini pe cai mabe papa mana aman dia limu jono wimya lewa. Lu dua panen nica tle. Senja siapa kau ne? Jangan awak kau sendiri pelak leh, jangan orang bapa jangan tempi senjari. Ngaruh siapa kau sendiri ada, tenat tu ini ni cara. Mereka orang panen ni leh mih, asyik, aswara mah asyik ni ni leh lupi. Cendera orang panen ni leh soin yesus cendera tu buat aku ni mih. Bangli leh panen ni leh lupi mih, lipya liri ni ni leh lupi. Kau ni biar ini mih panen ni leh soin. Cegeliru, lagiliru, ni nilai lupa ni. Senjata siapa kau ni? Cenaruru, panen nilai. Simpan pasal tempi senjata. Ngegeliru kau tu, tu panen nilai lupa ni. Tu atai geliru ni nilai lupa tu pihjin pihmi. Ngegeliru mulu dia pihya, mana mana. Luha, kau mida azulit, leci biro. Ati lupa nilai lupa piye no? Lupa pihya jom mana dia tu pihjin lima. Cenaruru, mida azul surau, pihan senjata bulu barai. Tiluba, ada zalane masih le Simon, Zaka, Atika Zaka, Simon, Simon tu nama ya bermalulah, tak, bila mewujud nama itu mewujud nama tunggu yang jua, Simon ngah pernah cuci tamawa, alun, emada, senyap hari, pernah cuci dia semua lor senyap lupa, Rasa nengah le cenderu nengah lupa be, siapa ugu ni tu cenderu nengah dong, aku ni cenderu ada ngan ni cuma lagu agong apa me. Jenarung engkau pernah dia pialu, nampak pernah dia, mahu naik babu. Juriya nengang alare, juriya pernah le, senja pernah kelimnya si, so tau macam je. Senja jiba pernah tau mac, jenarung pernah garo tiada time, tajo, piayin tajo lesi yare. Tapi pernah mian piayin, aje topi siara, jenarung juru mian tiwar, dinek kelid video tiche mati. Rasa nengang alare, adilu anah seni ucuda. Anasinaya, anasinbo berjiri, bidu sinbo macamu, bidu dia amnya tu kaya tu. Hobi, ngadok,
piado, panaku, tayan bitiye, masina injabu. Masina injare adwe, palujayado, panaku, chow bisido, simonolo, a low lamari, a po, panacho de aloha, a low de kupilari. Todo, Russian and ya, ye ketamia, eden nangansuro, soundway yawin, luria lante bi, matwepu. Lante bi, matwada jow. Aitawni lambo ma machine, pasani le koi taunego, mayang nainobu, pasazura lu aitawnea pasangu, koi taunea on loa ali. Tayamaho, neyamaho, debamo, napamaho, nala, jojo, tolalo, elaro. Simono ema sazia. Pasan, Mashidobu, Jolen, Nelabi, Dodoigo, Chotelabi, Tozan Dime, Pasan Nebi, so ye may ma miaga, Yaljam Yago, meetun tautide. May ma miaga, a chime, Pasan Mashane, Mashanine, Yaljago, may mariga, attended. And a Simon would do a name Pasan Treshava, eh? Name Pasan Tresha, name Toto Ato? Machare, Yauja, Nimbam, Alemashanaimu, Chizan, Chizan, Narumali, Sazia Mashidabu, Nintoronyane, Simon, Mimagu, Piamapiobu, Piamapio, Jepu, Piamapio, Yellow Mubu, Piamapio, Jepusura, Nitano, Pioin Yarabo, Mimbaza Pictalu, Pioin Yabime, Tenoro Yaujari, Mimau, Piamabiora. Jolo Mupuno, Piamabio Jetta, Nita, Lu Mima Riga, Matijabu Mima Ria Toro Cate Pasan Shire Yaljama attend Gigene. Oh, ain't no Jim Mima Apono, Pasango Yemajibulo, Acheno Mabiolova, Simon de Aldebionida Pasango Yemajibulo, Acheno Mabiolova, Eshemaye. Basande Yejida, Yaljati Yauka Pede, Nuetwe Muha, Basande Pubi Yejida Sura, Ishiman Ninta Tizi Janabe. Did Lako Dan, Yaljali Vepime? How dare? May Maria Basam Yamashane, Nakanyu, the Download Sutara. Ain't every the Dimbomania would do Nakamania. May Maria, ten down, ten the Tana in a duo ma. May Maria, a low shijara. May Maria, Nan Ningo, ten down tender, Tane Munga Josavare. Ten down tender, Tane Dale, a yeji the loo. Ten down tender, Tane Dale, a yeji daga. Ningunga, a mieran pavelu, Uza Pedeli. Uza Pejeha, ten down tender, Tajende, a yeji the sura. Ancient Mari Matidaro, Toto my merequa. The other side. Sagalonia, young Yauti. How dare Dilo Babe Ancient Mato Miamia, Saintue, Shwere, Nguere, Sinaine, Yaujas, Lushi, Coco, Coco, Mount, Epila, Darling, Colo, Masomu, Mashana, Muso, interview, Tagero, Saintue, Nguere, Shwere, Sinaine, Chitu, Yaujati. Koye anejego, bongji machere yauja, bobi dambu shira zura meima nemati bu. Tilo babe. Koyauja atengele, atengelosum, eishe mamia anain chinjene. Chiyele, chilosubi apojilo, kochende. Mwesha lomiyahu atele chiyin, aten, tejene. Koyauja ha kore atele chire ngete sutate. A fat ashwene miare. Shinche mushire, yaujao, pansain tara. Nin the jami yata the lubelu, nemati babu, hey. Pazaga da bioda. Pazaga da. Sigdiani bionida. Mima jao, mabio yepu. Taha a chip. Yaujada, ishing. Ain't our uzi miae a chip. Tao mimaria, a nigh, eugene. Shin. Basa Mashidobu, Jizan, Joni Lamashidobu, Shantaniya Leji, oh. Now, so no Simon de Yap. Mimae Ozago, Melunza Nangu. Pioja Bazo, Lo Yime, Mima, Yaujare, Kone, a Janian Rileshibare, Eragado, Kindate, a main pitate.
ဒါဆရာဥကိုနီကိုပြောချင်တာကျွန်တော်လည်းအိမ်တောင်ရှိပါတယ်မိမတွေမှာတော်တာတော့တော်တော်များရှိတယ်ဗျမိမညံ့ရင်ယောက်ျားသမိုင်းဆိုးတယ်နော်မိမတော်ရင်ယောက်ျားတွေထုချွတ်တဲ့ယောက်ျားဖြစ်တယ်ဒါနဲ့မဆိုင်ပါဘူးကျွန်တော်သတိရတာလေးပြောချင်လို့ Bill Gates လူတိုင်းကြားဖို့တဲ့ Microsoft တည်ထွင်မှုတွေအများကြီးပဲသူ့ကို interview တစ်ခုလုပ်တယ်ဒါနဲ့မဆိုင်ဘူးနော်ခေါင်းနဲ့ဝင်လာလို့ပြောတာပါ Bill Gates ကိုမေးတယ်ခမရဘဝမှာဘယ်လိုတည်ထွင်မှုမျိုးကိုခမရအနှစ်ချိုက်ဆုံးလဲတဲ့လူရထင်တာပေါ့ဗျာသူထွင်နေတာကဘာပြောမလဲဆိုတော့ဘယ်ကေပြောတာတခွန်းနဲ့ပဲပြောတယ်ကျုပ်တီထွင်နိုင်မှုထဲမှာကျုပ်အကြိုက်ဆုံးကတော့ဒီမိမကိုရတာပဲတဲ့မိမတော်တော့ယောက်ျားမညံ့ဘူးဒီနေ့သမိုင်းညံ့သွားတဲ့ယောက်ျားတွေနောက်မှာတော်တော်ဆိုးတဲ့မိမတွေရှိလို့ပါပဲဒါဖြစ်ရင်ယောက်ျားတွေအကြောင်းမပြောတော့ဘူးသိတ်တော်တဲ့မိမဥဆောင်တဲ့အိမ်တိုင်းကတော့အရက်ထဲမှာအကောင်းဆုံးအိမ်ပေါ့ဗျာဒါကြောင့်သူမိမတော်တဲ့အချက်တစ်ချက်ရှိတယ်ရှင်ဖနှက်ချုပ်လို့ရတော့အပူပဲရှင်ရစရာရှိတဲ့အကျွေးစရင်ဒီမဲ့ယူသွားမိမစရင်မှတ်ထားတာဘသူကချုပ်ပြီးပတ်စံမပေးဘူးဘယ်နေ့ကဘလို့အကျွေးစရင်ပေးပြီးဆိုင်မွန်ကိုအကျွေးတောင်းခိုင်းတဲ့ထားတော့အကျွေးစရင်ကိုအိတ်ထောင်ထဲထည့်တဲ့ချိန်မှာမိမသူ့ယောက်ျားကိုအနှွေးတယ်ပေးလိုက်တယ်သိအေးတာကိုအနှွေးတယ်ဝတ်သွားပတ်စံလေးလည်းနည်းနည်းပေးလိုက်သေးတယ်ဒီပတ်စံရှင်သုံးဖို့မဟုတ်ဘူးလိုအပ်မှသုံးမလိုအပ်ဖဲမသုံးနဲ့အိတ်တောင်နဲ့ပတ်စံလေးထည့်ပြီးမနဲ့နေပြပြမြင်ကြရအကျွေးလိုက်တောင်းတာတအိမ်တဆင်းဘယ်အိမ်ကမှမပေးနိုင်ဘူးမနဲ့ပြန်လာပါနောက်တစ်ပတ်လာပါစောင်းကုံမှလာပါအမျိုးမျိုးပြောတယ်ဆိုင်မွန်စဉ်းစားတယ်လောကကြီးမှာငါတို့တယောက်တည်းငတ်နေတယ်မှတ်တယ်တော်တော်များများငတ်နေတာပဲသူတို့ငါတောင်းတာမပေးနိုင်တဲ့အတွက်သူတို့ကိုငါအပြစ်မမြင်ဘူးသူတို့မပေးနိုင်တာသူတို့ညံ့လို့မဟုတ်ဘူးတစ်ဆိုင်မွန်ဟာစင်ရဲပေမဲ့ကိုချင်းစာတရားနဲ့သူ့ဘဝကိုတိဆောက်တယ်ဒါပြောချင်တာအော်သူတို့ပေးချင်ရှာမှာပေါ့သူ့အိမ်ရှင်ငါရက်လိုက်ကြတယ်သူဟာငါ့ကိုသူ့မျက်လုံးထဲမှာကြောက်တဲ့အချိန်နဲ့ကြည့်နေတယ်သူမပေးနိုင်တာသူ့မှာမရှိလို့ကိုချင်းစာစိတ်ဆက်ပြီးစဉ်းစားတယ်အဲ့ဒီလိုမပေးနိုင်တဲ့အိမ်ကတအိမ်လည်းမဟုတ်နှစ်အိမ်လည်းမဟုတ်အိမ်တိုင်းဆိုရင်တော့လူတိုင်းလူတိုင်းမှာဘာကြောင့်ဒီအကျွေးမပေးနိုင်တာတော့အောက်ချုပ်တဲ့စနစ်ညံပြင်းလို့လူတွေဆင်းရဲနေရတာသူရိုးလေးပဲတွေးတယ်နောက်ဆုံးသူမတောင်းရက်တော့ပြန်လာပြီပေါ့ကွယ်ပြန်လာပြီပေါ့ဟုတ်ပြီသူပြန်လာရင်းနဲ့လမ်းတနေရာရောက်ပြီမိုးကလည်းချုပ်ပြီသူစဉ်းစားတယ်ပတ်စံတပြားမှမပါပဲအိမ်ပြန်လို့ရတော့ငါမိမနဲ့ငါနဲ့မလွယ်ဘူးတပြားမှမပါပဲပြန်လာရင်ရှင်ကြီးကလေတော်ညံ့လာကြည်လားဆိုငါ့ကိုဘိုက်ခေါက်ဆွဲလိမ့်မယ်နောက်ကျောင်းကိုထုမယ်ပြီးရင် तू ကလည်းကုတ်သေးတယ်လာကြပါအောင်ကျွန်မကိုနှိပ်စက်နေပါပြီလို့အော်အုံးမယ်မိမကရိုက်တာသူအော်တာမိမနှိမ့်ဆက်တာသူအရတရကြားတာယောက်ျားမကောင်းကြောင်းငါဘာလုပ်မလဲငါမိမလည်းငါအမှန်တိုင်းပြောရင်တော့ကြောက်တယ်ဘလို့လုပ်ရင်ကောင်းမလဲလို့စဉ်းစားနေနောက်ဆုံးတတ်တိရှိရှိဆုံးပြတ်ချက်တစ်ခုချလိုက်တယ်အဲ့ဒါဘာလဲဆိုမိမပေးတဲ့ပတ်စံနဲ့အရက်တော့မယ်အစူခံရတဲ့အတူမထူးတောက်ထားတာအမျက်ပေါ့ယောက်ျားလည်းအဲ့လိုတွေးမယ်ထင်တယ်။စူရှင်လဲစူကိုတောက်ပြီးမကြိုက်သလောက်ပြီးရောမူပြီးသားအေးဟုတ်ပါရဲ့မင်းမရရပါရဲ့ကွာလို့နေမှာပေါ့။အရက်တော့ဘုံဆုံးပြပြီး Volga ရက်ကို Special တောက်ပြတာမူအောင်။ဘာမှမရောပဲတခုခုမော့ချလိုက်တာ။ရေမရောပဲတောက်တော့မူတာပေါ့ဗျာ။ရိုင်ထိုးရိုင်ထိုးနဲ့ပြန်လာတာတဲ့။ Simon တယောက်ဒီဝိတ္တူကရုရှားဝိတ္တူမလို့ကျွန်တော်ကြည့်ရတာဘုရားကျောင်းလို့ရေးတာဘာဘုရားကျောင်းမှန်းတော့ကျွန်တော်မသိပါဘူး။ရုရှားဆိုတော့ Christian Church ဖြစ်မလားဘလီဖြစ်မလားကျွန်တော်ဗုဒ္ဓဘာသာလို့ဆိုဘုန်းကြီးကျောင်းဖြစ်မလားပေါ့ဖះเจ้าဥတ္တတိုင်းဘေးကနေ तू ဖြတ်ပြန်လာတာဖြတ်ပြန်လာရင်းနဲ့ဖះကို तू လက်ကြည့်လိုက်တဲ့အိမ်ရောက်ရင်ပထမဦးဆုံးမြင်ကျင်တာကတော့မိမရဲ့အပြုံးပါပဲမိမအပြုံးကကျွန်တော်အဖို့ခွန်အားပါပဲဘာကြောင့်လဲဆိုကျွန်တော်ဘာမှရှာမလာနိုင်လို့ပါမိမပြုံးပြရင်ကျွန်တော်ဒီနေ့ညနေစာမစားတော့ဘူးယောက်ျားများမိမအားပေးတာတိတ်လိုချင်တယ်နော်ပတ်စံမပါဘဲပြန်လာလေအပြုံးကိုပို့လိုချင်လေပဲမူတာနေတာစိတ်ထဲမှာသူမိမဟုတ်တယ်အုတ်တိုင်းဘေးလေဖြတ်ကော
อเวซาบลาเนี่ยลูกเดียวแลน่ะตูต่วยตะเรมีอ๋อปะๆอ๋อมาตูคาถอกไปยัดจีไล่เดฮะเฮ้กะเมอเวซาฤยเตี่ยวแท้ပြောနေတာအမှုသမားဆိုတော့ကျွန်တော်တော့မနေရောမှာရည်စရာပြောပါသေးတယ်ဒါကတာနဲ့မဆိုင်ဘူးအရက်တောင်ကြီးမျိုးမျိုးရှိတယ်လို့ဒါရည်စရာလေးပြောခြင်းလို့ပါအရက်သမားအမျိုးမျိုးရှိတယ်တချို့ကတောက်ပေါလို့ခေါ်တယ်တဲ့တောက်ပြီးရင်ပေါတော့တော့တွေလောက်ကကာလာရောတချင်းဆိုတာရော อ่ะตอกบ่อหลุเพียนยันน่ะรู้ป่ะรู้กุนีเมญโยมูยินเพียนเนี่ยตอกบ่อสิเดตอกบ่อเลยสรว่าตอกยะตอกปิยินยึดดาเฮ้ไม่ปี้ไหนมูกว่าตวายลงตู้จีขึ้นน่ะอะลงตีขันตอกยะตะชั่วตอกจ้วสรว่าสิตอกปิยินสะเปเช่จ้วล่ะเม้นดีข่าก็บ่าวไปอ่ะแหละอะดงว่าตอกปิตีขันน่ะตอกจ้วแล้วสิอะမျိုးๆบ่เปียตะชั่วก็เลยตอกปิยินสิ တောက်ပြင်းရှိတယ်တောက်ပြင်းအရက်ဖို့မရှင်မဲ့ထထပြတာတောက်ပြေးရိုင်းနဲ့မတင်နဲ့တောက်ပတ်ဆိုတာရှိသေးတယ်ရိုင်းနာမဟုတ်ဘူးနော်တောက်ပြင်းမပြီးဘူးဟိုဆိုင်ပတ်ဒီဆိုင်ပတ်နဲ့ဟိုဆိုင်သွားအောင်မယ်ဒီဆိုင်သွားအောင်မယ်အဲ့လိုကောင်းနေလဲရှိတယ်ကျွန်တော်ကတော့ကျွန်တော်ကိုကျွန်တော်ပြောတာနော်ကျွန်တော်တောက်စားတောက်ချင်အောင်ဆောင်ပြီးစားတာကျွန်တော်နဲ့ထိုင်ပြီးဆိုညီမညီဟာကြည့်တယ
ဒီကောင်းကြီးရဒီကောင်းကွာဒီကောင်းကိုတောက်လဲလို့ခေါ်ရမယ်တောက်ပြီလဲနေတာရှေးလန်းလင်းကားလန်းလဲသွားရောဆိုင်မောင်ကအတိညာပညာရှိရောစဉ်းစားတယ်ငါအယက်သမားတွေတွေ့ဘူးပါလေအဝိပလာဖြစ်အောင်တောက်တဲ့ကောင်တကောင်မှမတွေ့ဘူးအယက်သားရောင်းတာအယက်ဆိုင်ရလူတွေကလည်းအဝိအစားအပေါင်ခံပြီး ချွတ်ယူတဲ့အရေးဆိုင်လည်းငါမတွေ့ဘူးလောကကြီးဒီလောက်ထိမရိုင်းဘူးသူအင်းကြီးတွေဘောင်းကြီးတွေဘယ်သူကများချွတ်ယူလိုက်တယ်လဲသူစဉ်းစားပြီလောကကြီးမှာလူတွေဘာနဲ့နေရမလဲအတွေးနဲ့နေရပါတယ်အသိဉာဏ်နဲ့နေရပါတယ်မြင်မြင်ချင်းမဆုံးဖြတ်နိုင်ရင်တောင်တစိမ့်စိမ့်တွေးပြီးဆုံးဖြတ်ချင်းဖြစ်နေရပါတယ်လှည့်ကြည့်လိုက်တယ်သူစဉ်းစားပြီဒီလူဒုက္ခရောက်နေတာပဲ ဖြစ်လိမ့်မယ်အရက်တောက်ပေမဲ့လေသူ့မှာအသိဉာဏ်ရှိတယ်ဒါနဲ့သူနာသွားကတဲ့နောင်ကြီးဘယ်လိုဖြစ်ရတာတော့ဘယ်လိုဖြစ်ရတာတော့ခမရအဝေစားတွေရောဆိုတော့တရားလက်လက်နှခံချမ်းလွန်းလို့ဖြစ်နေတဲ့အချိန်မှာသူထပြီးသူကမျက်လုံးလေးဖွင့်ပြီးပြောလိုက်တယ်လူလူသွားလို့ပါလူတွေလူသွားလို့ပါဘယ်သူကလူတာတော့ စင်ရသားတွေကလူတာလားမော့ကြည့်တယ်စင်ရသားကမလူဘူးရိုးရိုးသားသားပဲတောင်းနေလူတယ်ဆိုမှတော့ဒီနေမြေမှာတာဝန်ကြတဲ့ရဲတွေပေါ့ဗျာခမရပြန်မခုခံဘူးလားခုခံတာပေါ့ဗျာဝိုင်းပြီးထိုးကြကြိတ်ကြပြီးကြုတ်ကိုပစ်သွားတာခမရဘယ်လိုခံစားရတော့ဘယ်ခံခြင်းမှာလဲဗျာ အောင်းနောက်နေတဲ့သူတွေကသူတို့ဘဝကိုဘာနဲ့နေလဲဆိုရင်အနိုင်ကျင့်ခြင်းဖြင့်နေကြတယ်ပညာမဲ့တဲ့သူတွေကဘိုးကြခြင်းဖြင့်နေကြတယ်အားငယ်တဲ့သူတွေကဟန်ဆောင်ပြီးတော့ဘိုးကြအနိုင်ကျင့်ခြင်းကြတယ်အဲ့ဒီအချိန်မှာအနီးအဝေးပြောချင်တာဝတ္ထုလေးဖတ်ရင်းနဲ့ရင်ဘတ်ပေါ်တင်လိုက်ပါလေဟုတ်တာပဲကျွန်တော်တို့တွေကအနိုင်ကျင့်တာကိုဘယ်သူမှမခံခြင်းဘူးနော် ကျွန်တော်တို့ကိုယ်တိုင်အနိုင်ကျင့်မခံခြင်ဘူးဆိုရင်ကျွန်တော်တို့တွေကလည်းဘု து ကိုမှအနိုင်မကျင့်ကြဘို့လူတာပေါ့အနိုင်ကျင့်တယ်ဆိုလို့ပြောရပါဦးမယ်ပွဲလေးလဲစီစီကားကားဖြစ်အောင်လို့ကျွန်တော်တို့တိုင်းပြည်မှာအင်္ဂလိပ်အုပ်ချုပ်တယ်တမိုင်းလည်းပွဲလေးလှတော့အောင်လို့ဖန်တီးပြရစေအင်္ဂလိပ်ကအိန္ဒိယကိုအရင်ကျုံပြူလာပါကျွန်တော်တို့ကအိန္ဒိယလက်အောက်ခံမှာမြန်မာနိုင်ငံက ပြောလို့ရှိရင်ကျွန်တော်တို့တွေကကျွန်မဟုတ်ပါဘူးအိန္ဒိယကကျွန်မမြန်မာသဘောက်ပါကျွန်အောက်ကသဘောက်ကျွန်ရင်ဖြစ်ခဲ့တဲ့အိန္ဒိယကလွတ်လန်းကောင်းကောင်းတည်တယ်လွတ်လန်းရှာတတ်တယ်ဒါကြောင့်မလို့ဘုန်းကြီးအောင်ဆန်းကလွတ်လာရေးရဖို့အတွက်လွတ်လန်းတည်တဲ့ပထနီလူထံကိုသွားတာပေါ့မြန်မာနိုင်ငံမှာရှိတဲ့ဥရောပတမတို့ကစအင်္ဂလိပ်ကိုမကြောက်တရားဟောနိုင်တာအိန္ဒိယနိုင်ငံကိုသွားခဲ့လို့ပေ
India nengang malam, Myanmar nengang kedu tolong ini kaum kaum ni. Miaji sih barai. Dah liu tosuan mutu nama saya muno. Mata ya pini cingu, macai dah biar cina. Anasino midi, anasin. Dah English gus tulurah. Anasino midi. Ya ya gu panen luamu jendela soye. Lenenne luamu jene. Lujai miare tu, acau amio amio ne piu kue cina. ไอ้เทมาร์โรเสียรู้อุตมะปัตมะอุซงพิโอเกเรตัดที่เชนจีโบมีมาทำไมมาเปลี่ยนจีวันพีเอเทนจีดามมาโปเกยินจีซีพีเอสุรามมาพิชไนมูจีซีพีเอดามมาชี้ยินทุบมาอาศิยงมาชี้ไนมูทุบมาอาศิยงมาชี้ไนยินเสียสันโดอปาวินตุเยกาวเนมาชี้ไนเดลูปูจูอังสันเลมาชี้ไนมูทุบมาอาศิยงมาชี้ยินดามมาโรจีเลปปาวลาเซอาจามาชี้ ภาษาบาลาเลยพอเราลาเซอาจารย์ไม่ชิวน้าสาวอากูพี่อะไรอันนี้เรียกว่าเรื่องที่พี่ลาเซอาจารย์ไม่ชิวYMCAกูอัตุยูราเลยส่วนYMCAกูอัตุยูราเนาะฉะนั้นเราอันนี้กูเรียกว่ากูอยากพี่เอาเดียวก้าวหน้าเดียวอัตุยูเกจาระทำไมกูจีไรป่ะโดมาซีโอเอซีโอมูจาเทียนยาดาจีพี่เดเซียสัน ที่เบี้ยนเนี่ยถ้ากูยิ่งมีอยู่อะไรแบบมาหนีเก็บบุหรี่กูยิ่งมีอยู่เขาไปบอกตัวเราว่าเด็กพัฒนาตัวพี่เด็กอะไรมาบาลีอย่างพี่ดามบุตุเยกาว่าตัวเยกันขอร้านเนาะนับตัวเยกันเนี่ยเสียตัวเยกันนั่นมีวิสิทธิ์เนาะเสียสังอ่ะเสียตัวเยกันมาไม่ได้รู้มึงน้ามาไม่ได้รู้ว่าตัวเยกันกูอยู่มาไม่ได้ติดพิชนะจันโอเมจินเนี่ยอะไรอยู่มาแล้วตัวเยกันลู่ลู่แต่ช่วงมีกังสาวที่มีดาลุปีระต้องมาขันจิบุ แต่ช่วงนี้ที่ลุยอ่ะที่มีดาลุปีอย่างนี้อะไรมีดาลุยอ่ะไม่ใช่ผู้งาลุมีดาลุปีอย่างนี้แต่ยังไงจะไอ้ลุงบอกเสียสังงาลุช้างกว่าใช่ไหมกันน้าพักกับพี่ต้นนัดเด็ดอ่ะกูยิ่งมีอยู่ว่าอะไรจะเอาพี่กันนี่จะรอมาพี่ว่าเนี่ยสุดทุ่มพี่ว่าชาบูเลยกูยิ่งมีอยู่มาทายมีดาลุปีแล้วไปจูฮาวยาจิ้งกวยดอมมาสุดตู้เย่กางลุ่ยถ้าบารอเสียสังเอาไปเอาอยู่ตัวพี่เนี่ยกันตอนนี้เรามาพักกันยัดดี น้าสงเสียสันน้องชอบแบบมาอพันขยันลอยน์ตัวเสียงพี่เจน่าลูเรียบ้านเนี่ยเนี่ยจะทะเลลูมีลูเรียยงจีมุนเนี่ยเนี่ยเรนยิ่งมุนเนี่ยเนี่ยเรลิซามุนเนี่ยเนี่ยเรลูเรียไอ้ลูเนี่ยเขามาไม่ติดบุแต่ยังกูแต่ยังเล่าเช้าเจเน่เช้าโตเจเน่มันน่ารู้ตัวเสียพี่เจเน่ไอ้ตาเมื่อเรียพี่เจเน่อะไรก็มาเงื่อนเลยสิอันนั้นเลยสิอันนั้นเช่นวิกาเสียสังกู พันมีพลาวเป็นเมเปย์เป็นเมสุบีเจ็บเจ็ดเนาส่งเล่าเท่าช้าเนาส่งตอนนี้อาบีอัตตาเรียเล่าถ้วยตอนนี้พี่ว่าลูกศิษย์เนี่ยมารีมันยิ่งยุลุเสียสังอภังขยายปัจจุบันสันนุจ้าส่งนั่นเลยพมารีมันยิ่งยุลุปัจจุบันสันจ้าส่งนั่นเนาะมันน่าลุ่มมันยิ่งยุมุรีเนี่ยเนี่ยลูเรียลูบัวอะไรลูกที่สาวลูกไม่อยากบู เดี๋ยวจีน่าเราเสียสังอพังขยันเลยเสียสังโจอเปกขยันเลยท้าวกูว่าต้องเสด็จจงใจลูกพี่เอาไปยังสิจันว่าสายเสียที่เอาไปนั่งยี่ตัวมาหุบบ่าวยี่มีนี่ว่านั่งยี่ตัวมาล้มมาหุบบ่าวสายเสียกูพี่ตั้งเนี่ยคิดกูมาตั้งติงเชื่อมาเว่เป็นบาดีเว้นมาเลยหุบบ่าวตัวเดียวจันว่าอันเดอร์ลิวไม่ไปกันหรอกอันมาเว่พี่เอาไปยังสิ เสียสอจีเอ็ดเต็มเต็มตัวดอกกบยาค่ะพนักคุณเนี่ยเยเลลูเมย์ลูเรียคุณเนี่ยเยจิลูลาจีราบ่ท้าวกว่าต้องสังอาต้องสังชาต้องสังชาจันยูวารีลาโตโอเวมักเกษอัตวงอัมมัตเตมาปาจะดีกบยาเสียสอจีเอ็ดต้องสังท้าวกว่าต้องสังอาบ่แต่เรื่องจิมดูสุยเสียยี่สอจีอาท้าวกูอยากขอมาเมย์ละนอกจีละอัตนั้นเสียชินิวันเจมบ่เปียวอะไรเนาะนั่นเสียชินิวันเจมายูเด็ดเต็มเต็มตัวดอก ทำไมอาปาเรกบียาอามาดเมจีตั้งวิกาเกบียาลุทีนะมาหุบบ่าวไต่บีเอตัวไต่เป็นชิชิเชนตันบีงั้นเราไต่บีเอตัวเอตเปียเอาสูบีเจียเรกบียาตอนนี้อาบีอังกฤษกูตัดที่ชิชิเอตเปปีลุลายจูบันลุเรสิกิลุงเอรีเรวงเอาโอเวมักเกซินลุงเอมักเกซินมาจีราเสียสอจีอาตเกโรกูนั่งไงอพีเปียกูมาดันตินะเสียสอจีนั่งไงเดมามุกูกูยิ่งมีโยกบียาเรียเอราบาเบจันนรุสกิลุงนิสาเรียเอราบาเบ พี่เจนเราอะไรอย่างต้องเงาคุณเนี่ยมาบ้าจังที่กับพี่เอาเสียสอจีเยรูทาวโกยันนั่นเสกโกมา
Sero uwi zara piyano na mure. Tangkoya bongza tima. Sia san chu opi kanyare. Piwa yino miyaji be. Sia san chu opi kanyaro. Anashinia belati onam nedale suye. Tu ye gangu tala yone. Tu ye gangu piyatoa melutena. Tegero tu ye gangu sura. Gangi nga laminji mahobu. Ye ji ye ye. Ye ji. ငယ်နေတဲ့ရေကံပေါ်မှာတာနေတဲ့လာမင်းကောင်းကင်ကလာမင်းကြီးမဟုတ်ဘူးသူရေကောင်းဆိုတာရေရိတ်ထဲမှာပေါ်နေတဲ့လာမင်းအဲ့ဒီလာမင်းကိုဘာနဲ့မှဖြက်စီးလို့မရဘူးနော်တတ္တိရှိရင်ခဲနဲ့ထူလိုက်ပါလိုင်းကလေးတွေကြောင့်လာရိတ်ကလေးတွေအများကြီးပေါ်လာတာပါဆရာဆံကိုတတ်လိုက်ပေမဲ့သူရေကောင်းပြောက်မသွားဘူးနော်အာနာရှင်နေရာသူရေကောင်းကိုတတ်ရင်သူရေကောင်းပြောက်တယ်ထင်တာ လာရိတ်ကိုဒုံနဲ့ရိုက်တော့ရေကန်ထဲမှာလာပြီးပွာလာတယ်လို့ပဲတရားမလို့အဲ့ဒီခေအဲ့ဒီအခါလူငယ်တွေဆရာဆံကိုအားကြကြတော့ဘိုးကျောင်းအောင်ဆန်းတို့ဘာကြောင့်အသေးခံရသလဲလို့မင်းရိုးရိုးလေးပဲဘိုးကျောင်းအောင်ဆန်းတို့ဘာကြောင့်အသေးခံရတာတော့သူ့ရှေ့မှာအသက်ပေးသွားတဲ့သူတွေအများကြီးရှိခဲ့လို့ပေါ့သူ့ရှေ့မှာအသက်ပေးတဲ့သူတွေအများကြီးရှိလို့ဘိုးကျောင်းတရားမှမကြောက်ဘူး တကယ်နဲ့လူတွေတော်တော်များများတေရမှာကြောက်တယ်တိုင်းပြည်အတွက်အသက်ပေးတဲ့သူမှမတွေ့ရပဲတိုင်းပြည်မှာနေပြီးညာစားသွားတဲ့လူတွေတွေ့တော့တေမှာကြောက်တာပေါ့လူကျင်တာပဲများတယ်လေဒါကြောင့်ကျွန်တော်ကနိုင်မြမာရေးပြီးဒီဥက္ကာဆိုတဲ့သချင်းလေးပြင်းပါစလို့သွေးပူလေးချိန်ခံလေးလည်းဖြစ်အောင်ဆိုလိုချင်တာကျွန်တော်တို့တတွေဟာမတရားဖိနှိပ်မှုကိုမချောက်ဘူးတွန်းလှန်ကြတာအခုမှမဟုတ်ဘူး အဲ့ဒီခေတ်ကလေးရဆိုတာကိုကျွန်တော်ပြခြင်းလိုပါကျွန်တော်မလုပ်တတ်ဖို့ဖြစ်နေရနာဘုံနန်းတော်ကြီးအတွင်စီကယမရှင်ဘုရင်ကိုလေဖန်ခေါ်သွားပြီဒီနာ တို့ဗမာပြည်ကြီးကိုအင်္ဂလိပ်မင်းငါဖိနှိပ်ချုပ်ချယ်ဥပဒေအသွေးသွေးပုံမှန်အထွေထွေရဲ့လေသမားတို့ဘဝထုတ်သွေးဆုံးတပြခံရရရှာ ရောက်တယ်နောက်တစ်ခါထပ်သေးအောင်မယ်ဓမ္မဦးချတို့မြေပေါ်ဝဲလူလူချင်းအတူအစားကိုကြောက်ရမှာလဲတရားတဲ့အခွင့်ရေးမရသေးတော့လမ်းပုံကံမယ်ဂလုံးဆရာဆန်ထွက်ပေါ်ခဲ့တယ်ဟေးဟေးဟေး ကလုံးကလုံးကလုံးဆရာဆန်ဟေးပနပကံတွေအလောတောက်ခေါတံများရဲ့အနိုင်ထပြမှုကြပါလို့ကောင်းလုံးခံတော်ဝမယ်မျက်နှာဖြူနေချက်တနက်ကန်စစ်တက်ကြီးကိုလေဗမာဖေကဒုတ်တာကန်ဆွဲကအန်တူအုံချွာရဲရဲတော့တပေါင်းထားကြမယ် လေသမားအောင်လံမိုးရံကိုလွင့်ကြတော့မယ်ကျောက်တော့မမာတွေမိုးကိုတော့မီးရှို့ဝနေအထူးအထောင်းနေငန်းတကယ်လူမွဲတွေမို့အာကိုမရှာကြနဲ့တော့မမာတွေကိုယ်တိုင်ကွယ်တော်လံပုံကန်ဆန့်ရှင်ရမယ် ပြောချင်တာတော့လီယိုတော်ဆန်ဝတ္ထုဖတ်ရင်းနဲ့လောကကြီးမှာမတရားလုပ်တာကိုငုံခံတဲ့သူမရှိဘူးနော်ခွဲလေးတကောင်ကိုတောင်မှမတရားလုပ်ကြည့်ပါအနည်းဆုံးတော့သူ့မှာရှိတဲ့သွားဖြဲပြီးမန်ဖီထပ်ပါတယ်လူ
ကျွန်တော်တို့တွေသိနေတာကတယောက်တယောက်အဲ့ဒီလိုလှုပ်လိုက်ရင်ပြီးသွားပြီလို့ထင်ကြတယ်ခဉ္ညံ့လူတွေဟာအနိုင်ကျင့်ခြင်းဘူချခြင်းနဲ့နေကြတယ်အဲ့ဒီလူမှာဘာအဝိဇ္ဇာမှမပါတော့ဆိုင်မွန်ကဒီလူတော့မကြခင်တေတော့မှာပဲအေးဒါကြောင့်သူ့ရဲ့တထဲဒီတော့တည်အနှွေးတဲ့အဆုတ်ကလေးကိုဝစ်ပေးလိုက်တယ်တုံလုံးအောက်ကဘာမှမပါဘူးကိုလူမင်းဓာဝတ်ထားမင်းတည်လိုက်မယ်မော့ကြည့်ဂျေဇုတင်တယ်ဂျေဇုတင်တယ်ကျွန်တော်ဘေးနားဖြတ်သွားတဲ့လူတွေတော်တော်များပြီဘယ်နှယောက်မှကျွန်တော်မသိတော့ဘူးသို့တော့ကျွန်တော်ဘေးနားဖြတ်သွားတာကိုကျုပ်ကလူထင်လို့လက်လက်ကြည့်တာလက်စတတ်တော့လူတယောက်ပဲတွေ့ရခမားလူအစင်ကြံတဲ့သူတွေဟာခြေတော်နှချောင်းနဲ့လမ်းလျှောက်တဲ့တိရိစ္ဆာန်တွေပဲလူဟာဘာနဲ့နေရမလဲမေတ္တာနဲ့နေရတယ်သူစိတ်ထဲမှာတယောက်ထက်ခံစားနေပြီအိမ်လိုက်ခဲဆိုတော့ဟုတ်ကဲ့အိမ်ခေါ်သွားတယ်တွေ့ပါပြီဗျာမိမနဲ့ပတ်စံကလည်းပါမလားအရက်ကလည်းတောက်လာတော့မျက်လုံးကရီဝေရီဝေမူးကြောင်မူးကြောင်နဲ့ခေါ်တာကအစူခမ်းပါဆိုလို့မိမရည်လို့မခေါ်ဘူးတဲလေးရည်တဲအသေးလေးမပြီလို့တဲလေးရည်ကိုပြန်လာပြီတဲနေကောင်းနေတော့နေကောင်းလို့ရှင့်ကိုကြိုတာပေါ့ရှင့်လူနေမှာပေါ့ဗျာဒီနေ့ခေတ်လို့ဆိုရင်တော့ထားတော့မူးကြောင်မူးကြောင်နဲ့တွေ့လဲတွေ့ရောဘေးကလူပိုလဲမြင်ရောမိမသဘာဝချက်ချင်းမှမျက်နှာကပြက်သွားတယ်မိမလည်းမျက်နာပြက်ကောမထူးဘူးဆိုပြီးတော့ဆိုင်မွန်ကဝန်ခံလိုက်တဲ့ဆိုင်မွန်ဝန်ခံတာမိမရေလူတယောက်လမ်းမှာလဲနေလို့ငါတော့ဒုက္ခရောက်နေတဲ့သူမျိုးလို့ငါတော့ကူညီကယ်တင်ခဲ့ပြီကွာမင်းကငါဝန်ခံပါတယ်ဝန်ခံတာ तू ကသူအဲ့ဒီလိုဝန်ခံတဲ့အခါမှာမိမယင်ယင်ထဲမှာတော်တော်ကြီးကိုခံစားရသွားရတယ်ဝမခံစဘူးဝန်ခံတာကိုဝန်ခံရဒီလူအကြောင်းတော့ရှိနေပြီဒုက္ခရောက်နေလို့ငါကူညီခဲ့တာပါကွာတကယ်လို့ဝမခံမှုဆိုရင်ငါခေါင်းပေါ်မှာလေအလုံးလေးလံတဲ့ပစ္စည်းရွက်ထားတယ်လို့နေမှာအဝိစားတောင်မရှိရှာဘူးငါတို့တည်းဆင်းရဲတယ်ငါဆင်းရဲတာတည်းသူဆင်းရဲတယ်ငါတို့ကဘယ်သူမှအထိုးအချိန်မခံရဘူးသူ့မှာဒဏ်ရာဘလက်ဘွားနဲ့မလို့ငါခေါ်လာခဲ့တယ်မင်းဟာငါမိမဖြစ်တာမလို့ငါနဲ့ဒီနေရာမှာတော့စိတ်တူမယ်လို့ထင်တယ်မိမဒီစကားတခွန်းနဲ့ယောက်ျားပေါ်ချွေသွားတာစိတ်တူမယ်လို့ထင်တယ်ဒုက္ခရောက်နေတဲ့သူကိုကူညီတာချင်းအတူတူမရှိဘဲနဲ့ကူညီတာကပို့ပြီးတော့ကုသိုလ်ရတယ်လို့တို့ဖခင်ကတို့ကိုပြောပို့တာပဲငါကူညီခဲ့တာမှားတယ်ဆိုရင်လည်းငါ့ကိုတိုးတိုးတိတ်တိတ်စူပါကွာသူ့ကိုတော့အခုမင်းဖုတ်ထားတဲ့ကိန်းပေါင်ပုံလေးကျွေးလိုက်ပါငါကမကြွေးနဲ့။ဘာကြောင့်လဲဆိုတော့မင်းပေးတဲ့ပတ်စံနဲ့ငါကအရက်တော့ခဲ့ပြီ။ညနေစာတို့မစားတော့ဘူး။ယောက်ျားလေပြေသွေးတော်လဲမိမအပြေးလဲတာပေါ့ဗျာ။ရှိတဲ့ပေါင်မုံလေးကိုတယောက်တစ်ဖက်စား။မနဲ့မိုးလင်းမင်းရခမည်းဘယ်ကလာပြီးဘယ်သွားမလို့တုံးဆိုတော့သူကြည့်တယ်။ကျွန်တော်ကောင်းကင်ဘုံကလာတာပါ။ဟာအယူပဲ။လူကောင်းမလို့ခေါ်လာတာအယူနဲ့တွေ့နေပြီကောင်းရင်ဘုံမှာလာတာကောင်းရင်ဘုံမှာကျွန်တော်အမေရှိတယ်အမေကပြောတယ်လူတွေဘာနဲ့နေလဲဆိုတာငါသားမင်းသွားပြီးစုံစမ်းစမ်းလူပြည်ကိုသွားပြီးဆိုင်မွန်စဉ်းစားတယ်ဒီကောင်အယူလားမသိဘူးဆိုင်မွန်မိမလည်းဆိုင်မွန်ကိုကြည့်တယ်ရှင်လူကောင်းခေါ်လာပါဆိုအယူခေါ်လာတယ်ကောင်းရင်ဘုံမှာရှိတယ်ကျွန်တော်အမေကလူတွေဘာနဲ့နေလဲလို့ကျွန်တော်ကိုစုံစမ်းခိုင်းလို့ကျွန်တော်လာတာလက်စားတတ်တော့လူတွေဟာလောဘနဲ့နေကြတယ်ဒေါသနဲ့နေကြတယ်မောဟနဲ့နေကြတယ်မိုက်မဲခြင်းဖြစ်နေကြတယ်တွေးဝေခြင်းဖြစ်နေကြတယ်ညှဉ်းပန်းနှိပ်စက်ခြင်းဖြစ်နေကြတယ်ဘိုးကြအနိုင်ကျင့်ခြင်းဖြစ်နေကြတယ်လို့ကျွန်တော်ထင်တာခမည်းကိုလည်းတွေ့ရောလူစစ်စစ်တွေကမေတ္တာနဲ့နေကြတယ်တိရိစ္ဆာန်လိုလူတွေကတော့မေတ္တာမဲ့နေကြပါလားဗျာကျွန်တော်ကိုမတနာပါနဲ့သို့တော့အခွင့်အရေးတစ်ခုတော့ပေးပါကျွန်တော်ကိုခိုင်းပါကျွန်တော်အလကားမနေချင်ပါဘူးကျွန်တော်တစ်နှစ်တန်းဒီနှစ်နှစ်တန်းဒီအချိန်မှာခေါနာကိုပေးပါကျွန်တော်အလုပ်လုပ်ပါမယ်ကျွန်တော်ခိုင်းရခိုင်းပါကျွန်တော်နားလေတာတစ်ခု
Yeah.
Simon, you're tired, like
sura. Sangwa le khala le ye chu yin sura. Sangwa mai ma le ai tchin ni cha ba myo lai sura. Bana cha ma le tu le de tchin na le cha lai lai sura. Tu pa wo che ma bwa ti pi lo lu le ti cha. Bwa sura le kwa wo wo wo. Amya tu na ta yi me ni ta ga ta shi lo ka le ma bwa sura ta won ta khu be bwa sura ta won ta khu na sa yue lai ba ke yi ta khu ba be pye se lai ba sun za jin ba be sin nue lai ba ka sa bwa ta khu be do shin pyai lai ba bwa so di ma wo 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 bwa so di ma wo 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 amya tu nga atai me ni thai nga ta shin lo ka le ma bwa so ပါကြရမှာပေါ့တနေ့တော့ဆိုင်မွန်ကဖျောင်းနိုင်လေးထွန်းပြီဖျောင်းနိုင်သူတို့မှလည်းဖျားရှိတော့စီမိပူစရာနေမှာပေါ့ဆိုင်မွန်တပည့်ရဆိုင်မွန်ကိုပြောတယ်အကိုကြီးအဝစီကောင်းလိုက်တာတဲ့ဒီဖျောင်းနိုင်လေးကိုဖျောင်းနိုင်လေးတွေခြားစရာကြီးစမ်းမအောင်တိုင်20အစိတ် 30 လောက်ရှိနေကျွန်တော်တဲ့ဒီဖျောင်းနိုင်လေးကိုမိညှိမှာတော့လင်းတာပေါ့တဲ့ဟုတ်တယ်အကိုတဲ့ lin no lin me ta tai ne lin na mo lo nen na le mhein ne paw aku ye de ho chi san ma u di len ni de phyaung nai le chano kaok kai lai de chein ma phyaung nai le ya tha bi or de ba or da lo hai ka ng ao min mi ma to ne chano pyan pyo de min ko mi to da mo min ko mi shu da mo bu min ko min ha a lin a pe nai ma min ko min
mati deh, tuan mentan boh tiaw. Ngah hati lole tobi, hari macilai san. Tadi ni san, nanti so popi, lena bo. Habia mau ni mau mau muda cokaro, ajaib yang makan nain bo. Hei piang dah, nen toro ada jiwa la. Loga ji lenda bo tu, ajaib yang jen piang business sure. Amia tu senzara tati nen mama si bo. Tadi ni lembe men, nanti so po lena bo. Tetapi pelayan dia ni ka, koko koko pelayan dia itu manajer. Ngah lembe ni ni dulu manajer. Lembe la ye, ye pelayan tu ame sura, cawsin ni melinjin ni su, amau ni mana ni ni, apu dah jauh kui kau tu ada pelayan dia ni terpuji be. Pelau pe ni ni aku ye de cokaroh, siapa yang pelayan dia aku untuk dia, pelayan dia asai si ye, lin. Nasib ngada yang cuitu, popi, lena bo, di lobe ente ema, apa dia ada lalu lalu dana, apa ni ame lalu lalu ibu pasang wina bo, tari yo temi yo, lalu lalu ibu kau na bo, apa dia ada si kanci yang ni meja bo, ame apa si kanci ibu kau na bo, tari temi yo si kanci macam mula, tapi di bima lebe, kau zang kau tu yau yata bisu biro. Tak biro le, nying le mana jangan le. Pelayan dah ingat, tetapi ni lenda dah. Contoh korang, lenda ni ni pelayan ni sura, mana jadi? Jepur le bahagian tu pelayan ni ni. Jepur macam jangan ni, kui kau kira le teriak jawa. Jangan mau, hati. Jangan lalu dia, lenda ni ni pelayan ni ni. Todo, lain tak ku masih deh lo. Amau ni mana ya rat? Kue kau ni rat, bawa cabai me. Lain siapa pelayan dah ini, mana ya bili? Cukup kurang, balu aje pion mau caw ni jara lo. Nada miosa deh, di lain yang ama. Tuh anaga ku di sakwe, mape deh mula ya. Taja pelayan dah ini, lain jabo lo deh. Simon deh ya, atu ekor kau. Pelaut di mana dua orang kau le solusi? Simon biasa mian, aluang ngebi na tawala. Megalili ale wainu, Jangjalili ale wainu. Jalo Simon tu ayam lumia logo, lumia laro, popitan semu lulare. Kami dah zuin siroro, engdale sole ayam cibu, tiangli pele ayam cibu, amole malole ayam cibu. Luwen luwen ni ala bisoy, eng tak kahwe, lapar eh, tanshen eh eng ni pi ang luar ori. Lu tay malagi nonga, ko eng sota aye maci bi me, ederi miaji labisoy no, labemia edego sota tungjua dalupsi bi, eng tak kahjara bobia. Tiadwe ederi mia mia laji eng kang kang le pi ame. Enjigo tata yaya di saute. Simon de baya panacho yin pong yin pyo da dwe le shi de. Aydiya de bong lao pyo baya zi. Kaleri gu pyo la. Takarong aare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 . Mani aare hume. Nau takare hoche hume. Takarong aare. Horong aare pyo dhulu. Nau le da mani pong yin li po aare. Takarong aare yon le. Yon o sushi. Ari ma yang biar mahu susah, yang biar mahu susah, mai mana tak jawab lah. Air lepas lepas macam saya mahu ni sound tu le, dia ngah ati nato bi, amana mau pembiayaan ada, mai mana ni ati le le, tu yang jah yang biar tu aye, mana sahaja tu aja, ni sejauh beli de, le ni ni apa nak cak, sejauh, biar kah ma kuat de kah untuk beli, biar, tanya ke selong beli de. Pian lain yang segang me, tu balik mian tadi dah yang dekang pira ni, wakar nabi, tak kena dekang me, mami soi mian dua le yang dua makabu, kui apa pira kau de, kui pian lain kui pasal mak bapa lamaru, bapa lamaru, yo, alika kui u bau suchan de, tanya kereta lom cuit, solo jenah mian dalek kau ye, yang dekang tanya kereta lom cuit, mima check it balance lom thala. Yau jia le ti de, pi lai tai le man ne, man ne solo shi e yau lai yong o ye kun su bi lo, man ne zhe ma tua yang, jia le pasan ne atem wei le mi ta su bo kui,
Simon ale phana atu chei nga kaung ba mya pyo ma le bo na thong da ta ni ro pit da ko kaung ti ti mman ne yong khwe ya le ko kaung ti ti chi la de khwe o le yong da kaung pa lai tu khwe le o khan ya khe ta lon chwe pi da tu a sin za de nga khwe le ta na ba de kwa not that sai kaung myauk yong ga le ma twei bu ခွေးလေးကလည်းရှာရီထွက်ပြီးတော့အမီးနံပြီးယုံလဲကြည့်အတံမပြူအတံပြူရင်ယုံပြင်းမှာဆိုလို့တနာတာနဲ့သူ့ခွေးလေးကိုတနာတဲ့စိတ်နဲ့ခညက်ခဲလေးချကျွေးလိုက်တဲ့ခညက်ခဲကအရင်ကုန်သွားပြီသူ့လက်ကိုသူစိတ်ချတယ်ခညက်ခဲကစိတ်လုံးကိုမြင်များတလက်ကြံသေးတယ်ယုံတကောင်ရမှမြန်တဲ့ပန်းလာမှာမမျော်လင့်မဲ့ယုံတကောင်တွေ့တယ်လှမ်းပြစ်လိုက်တာမှန်တယ်ခွေးကလိုက်တာပေါ့ထုံးစံအတိုင်းသုံးလေးမိနစ်နေရင်ပြန်လာနေကြသူ့ရဲ့ခွေက9မိနစ်လည်းပြန်မလား9မိနစ်လည်းပြန်မလား10မိနစ်လည်းပြန်မလား15မိနစ်မိနစ်20လောက်ကြာမှပြန်လာတဲ့အခါရှာရည်ထွက်လို့ယုံပါမလားဘူးယုံပြစ်တဲ့မုံဆိုဒုက္ခရောက်ပြီမြဘယ်နှလက်တုံး10လက်ဟုတ်တယ်လေယုံကဘယ်နှကောင်တုံး6ကောင်ထညက်ကလည်း10ခဲကုန်ပြီယုံပါမလားဘူးသူမိမအထင်မှာပဲရှင်အဲ့ဒီယုံတကောင်ကိုယူအမြောက်ပိုင်းကထားပါတော့ဗျာဘသူပေးခဲ့တယ်မလားဘယ်ဝပေးခဲ့တယ်မလားပြောတော့မှာပေါ့သူစိတ်ညစ်ညစ်နဲ့သူပြားတော့မလို့ခွေးကိုငောက်တာအလကားခွေးတတော်အသုံးမကျတဲ့ခွေးခွေးကလူစကားမတတ်ပေမဲ့လူစကားနားလေတယ်နော်တလိဆန်တွေကလူလိုစကားမပြောတတ်ပေမဲ့လူတဲ့နားလေတယ်မြစ်တာရှိတဲ့သူဟာဘသူမြစ်တာမဲ့တဲ့သူဟာဘသူတလိဆန်တော်တည်တယ်နော်လူတွေကတလိဆန်မို့လို့နှိမ့်ချပြီးပြောချင်တာတလိဆန်ကလည်းလူတွေကဲ့သို့မပြောတတ်တော့လဲလူတွေလိုခံစားတတ်တာကိုလူတွေမသိလို့ထားတော့ခွေးကိုငောက်တော့ခွေးလေးကအမီးနိုင်ရံကနေသူ့အမီးလေးရက်လိုက်ပြီးတော့ရှာရည်တွေကြစိတ်ထဲကတခွန်းပြန်ပြောစတဲ့သခင်ရဲ့သခင်အမှုတော်ကိုကျွန်တော်ထမ်းခဲ့တာဘယ်နှခါများလွဲချော်လို့လဲအဲ့ဒီယုံနောက်ကိုကျွန်တော်လဲလိုက်တာပါပဲကျွန်တော်မမီဘူးမင်းတို့အသုံးမကျတဲ့ခွေးကငါမင်းမနဲ့ငါတို့ပြဿနာပဲယွာမျိုးဖန်ကမင်းကွာငါ့ကိုခင်ထင်းနေသူကသမုတ်နေတာပြဿနာပဲကွာမင်းကြောင့်ငါဘယ်လိုမျက်နှာပြအောင်မလဲမင်းတို့အသုံးမကျတဲ့ခွေးခွေးကမော့ကြည့်သူ့ဆရာအောင်အံ့ဩတယ်ကျွန်တော်တသက်လုံးခမရအမှုတော်ထမ်းလာတာအသုံးမကျတဲ့ခွေးလို့မပြောပါနဲ့ကျွန်တော်လည်းပြင်းနေတဲ့လောက်တော့ပြေးခဲ့တာပါပဲသခင်ရဲ့ဒီစကားလေးမှတ်ထားပါခွေးကဘယ်လိုပြန်ပြောတယ်ပြေးနိုင်သလောက်တော့ပြေးခဲ့တာပါပဲသခင်ရဲ့ထားတော့မြန်းမှန်သွားတဲ့ယုံကနောက်ကခွေးလိုက်လာမှန်းသိတော့ပြေးတာပေါ့ဘယ်ရောက်သွားတော့ယုံတငယ်ချင်းနေရှိရောက်သွားတယ်ယုံတငယ်ချင်းနေရောက်ဝိုင်းပြီးကူညီတာပေါ့သူ့မှာရှိတဲ့ဒဏ်ရာတွေကိုသွေးထွက်တဲ့ဒဏ်ရာတွေရှာနဲ့ရက်ပေးပြုတ်ပေးယုံကလေးကလည်းမောလို့မေးတယ်ဟဲ့ကောင်မင်းဒဏ်ရာအကြီးပဲမင်းဘယ်လိုလို့လွတ်လာတာတော့မြန်းမှန်တော့မှန်နေကွာရှက်မှန်သွားတာခွေးမလိုက်ဘူးလားလိုက်တာပေါ့ကွာခွေးကမင်းဘလို့လွတ်လွတ်လာတာတော့တငယ်ချင်းကမောလုံးလို့ပြောပါမယ်ကွာမင်းဘလို့လွတ်လာတာတော့ငါတို့ရဲ့အကိုတွေငါတို့ရဲ့အဖေတွေငါတို့ရဲ့ဦးလေးတွေမြားမှန်လို့အကုန်လုံးခွေးပစာထဲပါလာကြည့်ပဲမင်းကွာမင်းဘလို့လွတ်လာတာတော့တငယ်ချင်းကမပြောချင်ပါဘူးကွာပြောစမ်းပါမင်းဘလို့လွတ်လာတာတော့မင်းခွေးကပြင်းနေတဲ့လောက်ပြေးတာကွာအေးဟုတ်တယ်လေငါကပြင်းနေတဲ့လောက်မပြေးဘူးငါကအသကုံပြေးတာရုံကခွေးကလည်းပြင်းနေတဲ့လောက်ပြေးပြီးငါကလည်းပြင်းနိုင်တဲ့လောက်သာပြေးရင်ခွေးပါစားပြမှာကွိနေမိပြီဒီအချိန်ဆိုရင်ဈေးတဲ့ငါရောက်နေပြီပေါ့သူတို့ပြင်းနိုင်တယ်လို့ပြေးတဲ့အချိန်မှာငါကအတကုံပြေးလို့လွတ်တာသူကပြင်းနိုင်တယ်လို့ပြေးပြီးလိုက်တဲ့အချိန်မှာငါကအတကုံပြေးလို့လွတ်တာလောကကြီးမှာလွတ်မြောက်ခြင်းရင်လုံနိုင်တယ်လို့ကလေးလုံယုံနေတော့မလွတ်မြောက်ပါဘူးအတကုံလုံးမှလွတ်မြောက်မယ်ဖနှတ်ချုံရင်းနဲ့ဒါကြောင့်စင်းရတဲ့ဘဝကလွတ်မြောက်ဖို့လူတွေဘာနဲ့နေရမလဲအလုတ်ကိုအတကုံလောက်ရလိမ့်မယ်ပတ်စံအတကုံရှာမယ်လို့မပြောဘူးနော်အလုတ်ကိုအတကုံလောက်ရလိမ့်မယ်ဆိုင်မွန်တပည့်ပြောတာတွေကိုဆိုင်မွန်ကိုယ်တိုင်ကအလွန်သဘောကျနှစ်ချိုက်တာထားတော့အချိန်ကလည်း18မိနစ်လောက်လို့စကားပြောလဲအလွန်ကောင်းအလုပ်လဲအလွန်လုပ်တဲ့ဆိုင်မွန်ရဲ့တပည့်ဟာတစ်နှစ်လောက်နေတော့အကိုရောကျွန်တော်ပြန်တော့မယ်လူတွေဘာနဲ့နေတယ်လဲဆိုတာကျွန်တော်သိသွားပါပြီအကိုရဲ့
ူတွေဘာနဲ့နေလဲနေရတော့အများကြီးပဲပြောအောင်မယ်အကိုကျွန်တော်ဘာနဲ့နေရမလဲဆိုတော့နောက်ဆုံးကျွန်တော်ကိုအမေစီကိုပြန်ဖို့ပြောသွားတာတခုတော့ရှိတယ်ဘာတော့ဟိုတနေ့ကအကိုပတ်မိသလားကျွန်တော်ရဲ့အိမ်ရှိကိုမြင်းပြူကြီးသုံးခေါင်ကထားတဲ့လှဲကြီးတစည်းဆိုင်လာတယ်လေအေးတိတယ်အဲ့ဒီလဲမောကလဲမောင်းသမားဆင်းလာပြီးတော့လဲသာသာတစားပြီးဖနှက်ချုပ်ချင်လို့ဆိုင်မောကအဲ့လဲသာကိုကောက်ခိုင်လိုက်တယ်ဒီလဲသာဂျာမနီကလာတဲ့လဲသာတံပိုးတအားကြီးတယ်တထဲတွေဘယင်နေမှကိုင်နိုင်တဲ့ပစ္စည်းမျိုးဖနှက်ချုပ်မယ်ဆိုတော့ဆိုင်မောကအဲ့ဒီဟာကိုလဲသာရုပ်လက်တက်မခံခြင်းဘူးကတ်ကြီးနဲ့ကြိုက်လို့များမှသွားရင်မလျော်နိုင်လို့ဆိုင်မွန်တပည့်ကလက်ခံလိုက်တယ်လက်ခံတယ်လဲပြောရောလဲဝော်မှာပါလာတဲ့တထင်းမင်းကြွလာတယ်တထင်းမင်းကသူ့ကိုသူ့သူတထင်းမင်းလို့ခံယူထားမလို့မျက်နှာကြီးမော့မျက်နှာကြော်ကြီးတင့်ပြီးလာတယ်ခြေောက်တိုင်းတဲ့အချိန်မှာငေါင်ငေါင်ငန်းငန်းပြောတယ်ဖနှက်ချုပ်သမားကိုဆိုင်မွန်တပည့်ကတိုင်းရင်နဲ့ရီးတယ်အဲ့တော့ကျွန်တော်ဘာလို့ရီးလဲသိလားအကိုတဲ့ပြောသားမှာတဲ့အော်လောကကြီးမှာပညာမဲ့တွေပတ်စံရှိပြီဆိုရင်ပညာမဲ့တွေနေရာရပြီဆိုရင်အဲ့ဒီလိုပဲမောင်းမောင်းမှန်မှန်ဆက်ဆံတတ်တယ်ဗျာပညာမဲ့တွေပတ်စံရှိပြီဆိုရင်ပညာမဲ့တွေလုံးဖန်ခွင့်ရှိပြီဆိုရင်အဲ့ဒီလိုပဲမောင်းမောင်းမှန်မှန်ဆက်ဆံတတ်တယ်အဲ့ဒီတထေးကြီးမှာပတ်စံလွဲလို့ကျန်တာဘာမှမရှိပါဘူးဗျာအလကားနေရင်ဖင်ကောင်းကျင်နေလားလောကဓမ္မလည်းမသိဘူးလောကဓာတ်လည်းမသိရဲ့လူကြီးပါဒါကြောင့်ကျွန်တော်ရည်မိတာငေါငေါငန်းငန်းနဲ့ဆက်ဆက်ဆန်တာဒီမှာမှတ်တာအကိုတဲ့အကိုတို့ကျွန်တော်ထမင်းစားတယ်လောကကြီးမှာအင်္ဂလိပ်သေးလို့အင်္ဂလိပ်ကျင်းလို့ရင်ထဲမှာဘယ်လိုမှမခံစားပါနဲ့အကိုကျွန်တော်အဲ့ဒီအချိန်မှာအနီးအဝေးလေးပြောချင်လို့ပါဘယ်လိုအနီးအဝေးလဲဆိုတော့ဆရာမိုးဇော်ရဲ့ကြပြားလေးတစ်ပုဒ်ရှိပါတယ်ဆရာမိုးဇော်ဆိုတာကြပြဆရာပါကျွန်တော်တိတ်လေးစားလေးဆရာအနီဝေအဲ့ဒီဝတ္ထုလေးကိုရင်မပေါ်တင်ပြီးကျွန်တော်ဒီကြပြလေးကိုတွေးမိတယ်ဒီကြပြလေးကိုနားဆင်ရင်းနဲ့စာချစ်သူတွေကလည်းဒီကြပြမှာလိုက်ပြီးစဉ်းစားစီခြင်းပါတယ်ရေးတဲ့သူကဆရာမိုးစောပါအင်္ဂလိပ်ကသေးတယ်ပြန်ရွတ်မယ်နော်အင်္ဂလိပ်ကသေးတယ်ဒါပေမဲ့သဘောထားကြီးပေးပါငါမိမရဲ့နဲ့ချံကလေးကကျင်းတယ်ဒါပေမဲ့အမြင်ကျယ်ပေးပါလားငါသားရဲ့၃ရာသီဥတုကကြမ်းတမ်းတယ်ဒါကြောင့်စိတ်ထားလေးတိမ်မွေ့ပေးပါလားငါသမီးရဲ့ဘဝကမတည်မြဲဘူးဘဝဆိုတာမတည်မြဲဘူးဒါကြောင့်ကတိတီးပေးပါလားငါအဖာတို့ရေလူသက်တန်းကတူတယ်လူသက်တန်းကတူတယ်ဒါကြောင့်ဘာကိုပဲလှုပ်လှုပ်စိတ်ရှည်ပေးပါလားငါတငယ်ချင်းရေလမ်းတွေကကွေ့ကောက်တယ်လမ်းတွေကကွေ့ကောက်တယ်ဒါပေမဲ့လမ်းကိုတော့ဖြောင်ပြောင်ကလေးရှောက်ပေးပါလားငါအဖတို့ရေဝုဆိုတာလဲတတ်တယ်ဝုဆိုတာလဲတတ်တယ်ဒါကြောင့်ဘာကိုပဲလှုပ်လို့ကိုချင်းတီလာလေးတော့မြဲပေးပါလားငါအဖကြီးတို့ရေစုံဖြတ်ချက်တွေကမာတတ်တယ်စုံဖြတ်ချက်တွေကမာတတ်တယ်ဘလောက်ပဲဆုံးပြတ်ချက်တွေမှမအနေမှန်ပေးပါလားငါနှမလေးရေလောကကြီးကရှုပ်ထွေးတယ်လောကကြီးကရှုပ်ထွေးတယ်ဒါကြောင့်ဘာကိုပဲလှုပ်လှုပ်ရှင်းရှင်းလင်းလင်းရိုးရိုးသားသားလေးလှုပ်ပေးပါလားငါတငယ်ချင်းရေတိတ်အထာမကြတဲ့မိစ္ဆာညမှာမိစ္ဆာညဆိုတာလူဆိုးတွေရဲ့ညပေါ့ဗျာတိတ်အထာမကြတဲ့မိစ္ဆာညမှာလူတချို့လက်ပြမလှလို့တရားမှာကြောက်နေတဲ့ကွယ်ထားတော့ဆိုင်မိုးရဲ့တပည့်ကအင်ကြီးကြီးနဲ့နေပြီးသဘောလားမကြည့်တဲ့သူ
ချင်းချင်းနဲ့နေပြီးအမြင်မကျဲတဲ့သူမတီးမြဲတဲ့ဘဝကိုမေ့ထားပြီးရှိတဲ့စီစဉ်နေတဲ့ဘဝကိုအဟုတ်မှတ်တဲ့သူလူအလကားလို့ပြောတာဆိုင်မွန်ကြီးခမရခမရကိုခမရဆေးရထင်တာခမရတို့ချမ်းသာတယ်မှတ်ထားပါလူတွေးရမျက်ရည်ပါတယ်ထမင်းကိုစားနေတဲ့သူတို့ကဘယ်တော့မှလူချမ်းသာမဖြစ်နိုင်ဘူးပတ်စာရှိသူပဲဖြစ်နိုင်တယ် လူတွေရမျက်ရည်မှာပါတယ်အစားစာကားသာလေလူချမ်းသာတို့စားတဲ့အစားစာအဲ့ဒီလိုဒသနာကောင်းတဲ့သူ့ရဲ့တပည့်ဆိုတော့ညလေရောက်ကဖနက်ကိုကကြည့်နေကချုပ်ပြီချုပ်ပြီဖနက်ကိုသူတလွာချုပ်တယ်ကြိုက်နေအချိန်မှာဆိုင်မောကယင်ထိတ်နေပြီငါတို့ယောရတော့မယ်ယောရတော့မယ်ယောရတော့မယ်နဲ့မိုးလည်းလင်းရောရောက်လာပြီ ရောက်လာလဲဆိုလဲမောင်းနေသူမြင်းနေကြီးစီပြီးရောက်လာတာအော်ဒါဆိုင်မွန်လန့်သွားတယ်ဖနက်မချုပ်တော့ဘူးလဲသားပြန်လိုချင်လို့ဟာမဖြစ်တော့ဘူးကြိုက်ပြီးနေပြီဆိုင်မွန်တပည့်ကထပြောတယ်ခင်များတို့ကနောက်တစ်ပတ်ရမလို့ကျွန်တော်ပြောထားပြီးသားပစ္စည်းလဲအပ်ထားပြီးသားပုံမလင်းလင်းမပြောရမယ်လဲသားပြန်လိုချင်ယူသွားပါအကောင်းပဂတိတော့မဖြစ်နိုင်တော့ဘူးခင်များနဲ့ကျွန်တော်ကြားမှာနှုတ်အားဖြင့်ဂရိတည်ထားပြီးသ
နှလုံးသားနဲ့ကျွန်တော်နှလုံးသားမှာဂတိဆိုတာရှိပြီမလို့ဂတိအရာတော့လေသာပြန်ပေးမယ်အကောင့်တိုင်းတော့ပြန်မပေးနိုင်ဘူးအကောင့်တိုင်းမပေးလည်းရပါတယ်ဗျာဘာလို့လို့မနေ့ညတော့ ਆ ပဲတထေးကြီးအိမ်ပြန်ရောက်တော့အုံနောက်သွေးကြောပြတ်ပြီးတည်သွားတယ်ရပါတယ်သူအကိုလက်ပြလိုက်တဲ့ဆိုင်မောအကိုအဲ့ဒါပဲဗျာလောကကြီးမှာကိုကိုကိုမသေးတော့ဘူးလို့ထင်ပြီးမိုက်ချင်တိုင်းမိုက်နေတာတည်သွားတော့လဲတမိုင်းအစိုးချန်တာပေါ့အကိုရာကျူသားဆိုတော့ဆိုင်မွန်တပည့်အချံပေးတယ်နေပါအောင်ဒီဖက်နောက်ဒီတိုင်းယူမယ်အစားလွှာချင်းဖက်နောက်ကြီးတော့ယူသွားပါလားဗျာဘာကြောင့်လဲဆိုတော့သူတို့နိုင်ငံမှာတည်တဲ့သူတွေဖက်နောက်စီးပေးတယ်ရုရှားကလွှာချင်းတော့တလွာလေးချုပ်တဲ့ဖက်နောက်ကလေးစီးပေးတာကြောင့်လွှာချင်းဖက်နောက်ချုပ်ပေးလိုက်တယ်ဒီနေရာမှာဒီဝိတ္ထုနဲ့မဆိုင်မဲ့အနီအဝေးလေးပြောကြည့်ကျွန်တော်ကစဉ်းစားတာချမ်းသာတဲ့သူတွေပါပါလိမ့်မယ်ဒီထဲမှာသို့မဟုတ်ဒီအခွေနားထောင်တဲ့သူတွေမှာလူချမ်းသာတွေပါပါလိမ့်မယ်ဟုတ်ကဲ့ခမည်းဘလောက်ပဲချမ်းသာချမ်းသာအခေါင်းနဲ့ထဲ့တဲ့အခါမှာခမည်းခြေတော့မှာပါမှာအချီကျိုးပူချီထားတဲ့ခြေမတစုံမဲပါမယ်နော်ခမည်းပိုင်ဆိုင်တဲ့ရွှေဖနက်စိန်ဖနက်တွေမပါဘူးခြေတော့ကိုကျိုးလေးပဲခြေပြီးတင်ငန်းကုန်ပို့မှာဘာတွေဘုံရင်မြင့်နေကြတာတော့လွှာချင်းဖနက်ချုပ်ပြီးတော့ပြန်သွားတယ်တိသွားပြီလူတွေပါနဲ့နေလဲဆိုတော့သူ့အမေရှိလွမ်းလို့ပြန်တော့မယ်တဲ့ပြန်မယ်ဆိုတော့လေဆိုင်မွန်ကမတားပါဘူးလောကကြီးမှာအချိန်တိုင်းခွဲကြရတာပဲလေပြန်ပါထားတော့လူတွေဘာနဲ့နေကြသလဲကြပြားလေးထဲမှာဆရာတင်မှုကြပြားတစ်ဘာနဲ့နေတော့မေတ္တာနဲ့နေတယ်နှစ်ပညာနဲ့နေတယ်သုံးစေတနာနဲ့နေတဲ့အပြင်လေးကိုချင်းသီလမပါရွာတီ၍မရာကိုချင်းတီလာဆိုတဲ့နန္ဒာဖန်ရရအကုန်ပြောက်မယုံနိုင်လောက်အောင်လားနိုင်ငံတနိုင်ငံတိစောက်မဲဆိုရင်အဲ့ဒီနိုင်ငံသူနိုင်ငံသားများဟာမြစ်တာပညာစေတနာကိုချင်းတီလာအပြင်ငါဂတိသစ္စာမပါရွာတီ၍မရဂတိသစ္စာဆိုတဲ့နန္ဒာဖန်ရရအကုန်ပြောက်မယုံနိုင်လောက်အောင်လားခရစ်တစ်စာနယ်နေရပါတယ်ဗမာစကားပုံလူတိုင်းသိပါတယ်စီကန်းဒီလူဤဟုတ်လားအဲ့ဒါမှန်လားဗျာစီကန်းဒီလူဤတမိုးဆိုတဲ့စကားပုံကိုလက်ခံသလားခင်ဗျာလက်ခံနေဆိုရင်တွေးပါကျွန်တော်တွေးတယ်စီကန်းဒီလူဤတမိုးဆိုရင်စီကန်းမရှိတဲ့သူဟာတမိုးမရှိတဲ့သူပေါ့ကိုကိုကိုမေးပါငါတမိုးရှိတဲ့လူလားလို့မေးပါခင်ဗျာစိလာတဲ့ကားအကြောင်းမပြောပါနဲ့ခင်ဗျာတက်ခဲ့တဲ့ကြောင်းနေအကြောင်းမပြောပါနဲ့ခင်ဗျားဆင်းလာတဲ့ပြင်ဦးလင်တက္ကသိုလ်ကြီးအကြောင်းမပြောပါနဲ့ကျွန်တော်ကိုမပြောပါနဲ့အဲ့ဒါတွေခင်ဗျားစီကန်းရှိလားမရှိဘူးလားပြောပါစီကန်းဒီလူဤတန်ဖိုးဆိုရင်စီကန်းမရှိတဲ့သူဟာတန်ဖိုးမရှိတဲ့သူစီကန်းကောင်းရင်တန်ဖိုးကောင်းတယ်စီကန်းရှိရင်တန်ဖိုးရှိတယ်စီကန်းမြင့်ရင်တန်ဖိုးမြင့်တယ်စီကန်းမဲ့ရင်တန်ဖိုးမဲ့တယ်စီကန်းမရှိရင်တန်ဖိုးမရှိဘူးကျွန်တော်တိုင်းပြည်ရဲ့ရေချိုမြစ်တွေ
Padamyari, Chosin, when you cannot let you to the Gisa Pelaipao, Choto, go, Choto, Mejaya, Choto, Tandia, Tambo Shibadala. Sika Mera Dure Nera Molo, Tambo Mera Tandi Hipovia. Taja, a maid or Hansan Sujia, Sika, a champion Yarapo, Tambo Chi, a tiny people away. Chenorodere, Sika, Tambo, Lopiopi, Pajamia, Minijarado. Tajamolo, Tandi the Kuti, Saulo Shi. Sika mapa yuati we maya. Sika sore nanda tayari akompia mayonai la onla. Chenozagao nigong chokin piwa. Chenrom yamananga attainami tongare nangamba. Palati attainami tonga the lesso yen. Akom mane ori du polado ori du a chonya blue libali. Chinko. Majagima, Yinkong the Ali, two yard on me, the gay Yinkong Yara. Tello Babe, General Tambima, Port at the Chin Lady, she there. Ali the Chin Riale, General Tambi, a Tainan Mapa. Pamadi Mala did the Chin, she there, Dimale Jabu Melotene. Did the Chingalia, Lure Banan, each other, Lesurao, Port him at the Chin Lilu, let Tenova, did the Chin Lineageno. The chili will light be since I die out. But the chili less so, yeah. Muido. ตัวลาตัวตัวตัวตันจองดามานะมะพาเสียเจดอกองดอกองตะรีเมียนเนี่ยดูได้ฉิดตาบาอย่างตรีและมะสั่นเจอผู่ยองกะลีเนี่ยลาเด้ดูตะกาเนี่ยเตชิสยาซะเบ้บังลีเย มวยดอสะเพ่ตันตะลียินดูเจมวยจินาตัวลาตัวตัวตันจองดามานะมะบาเสียเจดอกองดอกองตะเรียนเนี่ยดูได้ฉิดตาบาอย่างตรีและมะสั่นเจอผู่ยองกะลีเนี่ยลาเด้ ตุงานเนเตชิสยาซะเบ้บังกะลีเยชินอพยามาภูโซราซะเบ้บังกะลีบาพยาบวยมาภูโซราซะเบ้บังกะลีบาชินอพยามาภูโซรา สะเพ่บังกะลีบาพยาบวยมาผู้โซราสะเพ่บังกะลีบาญาณโนเตียเมียนจันโนทาจาบาดอลีอยู่ยาจะแม่นตินดอสะเพ่บังกะลีโกมุนูทอดอกาบอมมา ตันเซนทาจาดาลิลิโตโตกองโบมาตันเซนทาจาดาปิปิโอรีเยกองโบมาตันเซนทาจาดาไปคาชีโดตันเซนโดอลาเดียเมียเนโลกาจีโกอลาเซนนีสะเพบังกะลีผิวตะลุสะเพบังกะลี อาลุงเลลานัยจาบาซีอาลุงเลลานัยจาบาซีดิตะชิงโกอาจารย์แม่สู่ดาบ่ฮู้บาบูทา
2015ခုနှစ်နိုဝင်ဘာလ10ရက်နေ့ဟာစိမ့်မြနေတဲ့စပယ်ယုံကြည်စိမ့်မြမြနဲ့အရာရာခတ်စိမ့်စိမ့်ကြည့်နေတဲ့စပယ်ယုံကြည်ပေါ်မှာအဖြူရောင်စပယ်ပွင့်လေးတစ်ပွင့်ကိုကျွန်တော်တို့နေရာပေးခဲ့ကြပြီနော်စပယ်ယုံပေါ်မှာစပယ်ပန်းလေးတစ်ပွင့်ပွင့်နေယုံနဲ့စပယ်ယုံကြီးမလှဘူးနော်ချက်တည်းမရှိဘူးနော်ကျွန်တော်တို့ကိုယ်တိုင်မြန်မာနိုင်ငံသားတွေပါဘယ်လိုယုံကြည်မှုပဲရှိရှိဘယ်လိုလူမျိုးပဲဖြစ်ဖြစ်ကျွန်တော်တို့တွေကမြန်မာနိုင်ငံသားတွေပါတနည်းအားဖြင့်စပယ်ယုံပေါ်မှာရှိတဲ့စပယ်အဖူးစပယ်အငုံလေးတွေကကျွန်တော်တို့ပါတပွင်နဲ့ပွင်တာတော့ဒီလောက်ချက်တည်းရှိသေးရင်စပယ်တယုံလုံးဖွဲပွဲလို့အောင်တယုံလုံးပွင့်လိုက်ရင်ဖြင့်အရှမှာစပယ်ရနတ်နေတဲ့ကဘာမှာစပယ်ရနတ်နေဘာကြောင့်မသိနိုင်ရမှာလဲဗျာစပယ်ပန်းကလေးဖြူတယ်စပယ်ပန်းလေးမွေးတယ်စပယ်ပန်းလေးရဲ့တိတ်ခါကိုတကဘာလုံးကသိကြတယ်လို့ကျွန်တော်တို့ကိုယ်တိုင်ကလည်းစပယ်ယုံပေါ်ကစပယ်အဖူးစပယ်အငုံဘဝမှနေပြီအဲ့ဒီစပယ်ပန်းဖြူဖြူလေးကိုချစ်တယ်လို့လူတိုင်းချစ်တယ်လို့ကျွန်တော်တို့တွေကလည်းစပယ်ယုံပေါ်ကစပယ်ပန်းတွေပွဲပွဲလုံးအောင်ပွင့်ပြီးကဘာကိုစပယ်ရနတ်နေတင်းပြန့်ကြပါစို့လားခင်ဗျာအလုံးမင်္ဂလာပါဆက်လက်ပြင်ပြတာလက်ဆောင်လက်ခံရယူပေးပါရယ်ဆရာဦးကုန်းဓာတ်တူအားလေးစားစွာပန်ကြားပါရယ်ရှင်ဆရာဦးကုန်းဓာတ်တူအားမြင့်တက်လက်ဆောင်ချီးမြှင့်ပေးပါရယ်ဒေါ်တိရာသန်းအားစင်မြင့်မော်တို့ကြောက်ရွံ့ပေးပါရန်လေးစားစွာပင်ကြားပါရရှင်ဆရာဦးကောင်းဓာတူအားမြင့်တက်လက်ဆောင်ချီးမြှင့်ပေးပါရန်လူငယ်အမှန်ပရိုက်တာအဖွဲ့မှတာဝန်ရှိသူတို့ဟာလေးစားစွာပင်ကြားပါရရှင်ဆရာဦးကောင်းဓာတ်တို့အားမြင့်တက်လက်ဆောင်ချီးမြှင့်ပေးပါရန်ကိုအောင်သိန်းညွန့်အားလေးစားစွာဖိတ်ခေါ်ပါရရှင်